မင်္ဂလာပါရှင်။ဇန်ကုန်ခေတ်သစ်ကနေပြန်လည်ကြိုးစို့လိုက်ပါရစေ။အခုတင်ဆက်ပေးမယ့်သတင်းကတော့စစ်ကောင်စီတပ်နဲ့ဗဟိုအမျိုးသားလူမျိုးရေးတပ်မတော် နောက်ထပ်၂၄ခုနှစ်မေလ၄ရက်နေ့ကစီဆိုင်မြို့မြကန်တာရက်ကွက်မှာအသက်၃၈နှစ်အရွယ်အမျိုးသားတအူမြေမြုံမိုင်းနေမိတာကြောင့်တိတ်ဆုံးခဲ့ပြီးမေလ၅ရက်နေ့မှာလည်းနေရက်ပြန်လာတဲ့အမျိုးသမီးနှစ်ဦးအိမ်ရှိရေမြောင်တန့်ရှိလုပ်ရင်းနဲ့မိုင်းထိတာကြောင့်ဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီနဲ့ပို့အမျိုးသားလူမျိုးရေးတပ်မတော် ညကန်တာရက်ကွက်ဟာမြေမြုံမိုင်းနဲ့မပောက်ကွဲသေးတဲ့ဆက်လက်နဲ့အကျဉ်းချံကြောင့်ထိခိုက်မှုတွေများလာတယ်လို့ဒေသခံတွေကပြောပါရယ်။ညကန်တာရက်ကွက်ကအဖြစ်များဆုံးပဲအဲ့ဒီမှာကတောလဲထူတဲ့ပြီးတော့တိုက်ပွဲဖြစ်တုန်းကဆုတ်လန်းတက်လန်းဖြစ်တော့မိုင်းတွေထောင်ခဲ့တာရှိတယ်။နောက်ပြီးကျန်ခဲ့တဲ့ဆက်လက်နဲ့အကျဉ်းချံတွေလည်းအများကြီးပဲဟုပြောပါရယ်။လူသားလူလာများတဲ့ပန်းချံရှောက်လန်းဌာနဆ
ကျွန်တော်တို့ရဲ့ဒေသကိုစစ်ကောင်စီတပ်ဖွဲ့ကပြန်လည်တင်ပိုက်ခဲ့ပြီးမန္တလေးကုန်းပိုင်းမှာတော့စစ်ကောင်စီတပ်နဲ့ပုတ်ပြည်သူစစ်ပြည်နယ်အဖွဲ့ကပြန်လည်တင်ပိုက်ခဲ့ပါတယ်လက်ရှိအချိန်ထိစီဆိုင်မြို့ပေါ်ကိုစစ်ကောင်စီတပ်နဲ့ပြည်နယ်ပြည်သူပူးပေါင်းအဖွဲ့ကထိန်းချုပ်ထားပြီး ညပေါ်မှာတိုက်ပွဲတွေညှိနေတာကြောင့်အခုလဇန်ပိုင်းကစပြီးဒေသခံတွေနေရက်ကိုပြန်နေကြပါပြန်နေကြတာပါစီဆိုင်မှာမြေမြုံပိုင်းနဲ့ဆက်လက်တဲ့အကျဉ်းချန်တွေကြောင့်ဒေသခံတွေထိခိုက်နေတဲ့ပေါ်စစ်ကောင်စီရဲ့ရှမ်းပြည်နယ်ပြောခွင့်ရစီးပွားရေးဝင်ကြီးဦးခွန်သိန်းမောင်ကိုတင်းထဏာကတယ်လီဖုန်းနဲ့ဆက်သွယ်ပေးမယ်လက်ခံဖြေဆိုခြင်းမရှိပါဘူး ပေါ်လူငယ်စီရောပြည်ဝိုင်ကိုပြောခွင့်ရသူနန်းကတော့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်ဒေသခံတွေထိခိုက်နေတဲ့ပေါ်စစ်ကောင်စီရဲ့ရှမ်းပြည်နယ်ပြောခွင့်ရစီးပွားရေးဝင်ကြီးဦးခွန်သိန်းမောင်ကိုတင်းထဏာကတယ်လီဖုန်းနဲ့ဆက်သွယ်ပေးမယ်လက်ခံဖြေဆိုခြင်းမရှိပါဘူး ပေါ်လူငယ်စီရောပြည်ဝိုင်ကိုပြောခွင့်ရသူနန်းကတော့ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်ဒေသခံတွေထိခိုက်နေတဲ့ပေါ်စစ်ကောင်စီရဲ့ရှမ်းပြည်နယ်ပြောခွင့်ရစီးပွားရေးဝင်ကြီးဦးခွန်သိန်းမောင်ကိုတင်းထဏာကတယ်လီဖုန်းနဲ့ဆက်သွယ်ပေးမယ်လက်ခံဖြေဆိုခြင်းမရှိပါဘူး စကိုင်းတိုင်းဒဇယ်မြို့နယ်ကျွန်းလယ်ရွာပြူစောတိစကန်ကိုမေလ6ရက်နေ့မနက်အစောပိုင်းမှာကာကွယ်ရေးပူးပေါင်းအဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်21ဦးသေဆုံးခဲ့တယ်လို့ဒေသခံကာကွယ်ရေးအဖွဲ့တွေကပြောပါတယ်။စကိုင်းတိုင်းပြည်သူကာကွယ်ရေးတပ်ဖွဲ့ကရဲဘော်တအူသေဆုံးပြီးနှစ်ဦးဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။လုံခြုံရေးရအမည်မဖော်လို့တဲ့ဒဇယ်ဒေသခံတအူကအဲ့ဒီ
ကျောင်းကနေရွာဖြစ်တယ်လို့ဆိုပါတယ်စကိုင်းတိုင်းပြည်သူ့ကာကွယ်ဖွဲ့ပကဖကတော့ပြူစောတိစကိုင်းတိုင်းခန့်ပြီးနောက်အမေဝန်တလက်ကြီးတရီတလက်အပါဝင်လက်နက်စနယ်လက်နဲ့ခရဲနေပါတင်းစီနိုင်ခဲ့တယ်လို့ဆိုပါတယ်ဒီကိစ္စပေါ်စစ်ကောင်စီဘက်ကတရင်ထုတ်ပြန်တာမရှိသေးတယ်လို့စစ်ကောင်စီရဲ့စကိုင်းတိုင်းပြောခွင့်ရသူလူမှုရေးဝန်ကြီးဦးညွန့်ဝင်းအောင်ကိုတရင်ဌာနကတယ်လီဖုန်းနဲ
50ကျော်ဖမ်းဆီးခံထားရတာနှစ်လနီးပါးရှိလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်စကိုင်းတိုင်းမုံရမြို့နယ်တက်ကြခြင်းရွာမှာစစ်ကောင်စီတပ်သားတွေဖမ်းဆီးသွားတဲ့ဒေသခံ89ဦးတည်းက52ဦးဟာနှစ်လနီးပါးကြာတဲ့အထိပြန်မလွတ်သေးဘူးလို့အဲ့ဒီရွာကန်တွေကပြောပါရယ်မင်းလာ14ရက်နေ့ကအင်အား60ခန့်ပါရှိတဲ့စစ်ကြောင်းရွာထဲကိုစီနင်းချိန်ဒေသခံ89ဦးဖမ်းဆီးခံခဲ့ရပြီးအဲ့ဒီထဲကတက်ကြီးရွယ်ဦး28ဦးကိုပြီးခဲ့တဲ့ရက်ကပြန်လွတ်ပေးခဲ့ပေမယ့်လူငယ်နဲ့လူလက်ပိုင်းအရွယ်52ဦးကိုဆက်ပြီးဖမ်းဆီးထားတယ်လို့ဒေသခံတွေကပြောပါရယ်ဖမ်းဆီးခံထားရသူတွေကိုမုံရမျိုးအမှတ်၈ရဲစခန်းကအချုပ်ကားနှစ်စီးပေါ်မှာပဲထားထားတယ်လို့မိသားစုဝင်တွေအနေနဲ့လဲတွေးခွင့်မပေးဘူးလို့တက်ကြခြင်းရွာကန်တို့ကပြောပါရယ်အချုပ်ကားနှစ်စီးကိုပူပြီးတော့အဲ့ဒီထဲမှာထားထားတာဖမ်းသွားတဲ့အခုချိန်ထိပဲဖမ်းသွားတဲ့ကအခုချိန်ထိပဲလက်ရှိအဖမ်းခံရသူတွေထဲမှာအကြမ်းဖက်မှုတိုက်ဖျက်ရေးနဲ့တရားစွဲခံရတယ်လို့တော့တင်ရတယ်ဘယ်သူတွေလဲဘယ်နှစ်ဦးလဲတော့အထူးကြမသိရသေးဘူးဖမ်းဆီးခံရသူတွေထဲမှာလာသားရွယ်ကလေးမိခင်နှစ်ဦးလဲပါဝင်နေပြီးအားလုံးကိုပြန်လွတ်ပေးစေချင်တယ်လို့တက်ကြခြင်းရွာကန်တွေကပြောပါရယ်မုံရမျိုးနဲ့တမိုင်ခွဲအကွာတက်ကြခြင်းရွာမှာမလ14ရက်စီးနှင်းခံရမှုအတွင်းနေအိမ်400နီးပါးမိရှုခံခဲ့ရတယ်လို့ဒေသခံ3ဦးလည်းသိဆုံးခဲ့ပါရယ်ဒါအပြင်ဧပြီလ9ရက်ဒီနေ့မနက်ပိုင်းမှာလည်းတက်ကြခြင်းရွာအနီးကိုစစ်ကောင်စီတပ်သားတွေစစ်ကြောင်းထိုးနေလို့ဒေသခံတွေနောက်ထပ်တစ်ချိန်နေရဲစွန့်ခွာထွက်ပြေးနေရတယ်လို့ဆိုပါရယ်
ဒီကိစ္စပေါ်တုံ့ပြန်ချက်ရဖို့စစ်ကောင်စီရဲ့စကိုင်းတိုင်းပြောခွင့်ရလူမှုရေးဝန်ကြီးဦးညွန့်ဝင်းအောင်ကိုတနင်္ဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့မဖြစ်ချနိုင်သေးတဲ့အကြောင်းသာအကြောင်းပြန်ပါတယ်နိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးတင်အေအေပီပီရဲ့အေဘီလာ၆ရဲ့ထုတ်ပြန်ချက်အရအာဏာသိမ်းပြီးနောက်နိုင်ငံတော်ဝန်ကပြည်သူ၂000ကျော်ဖမ်းဆီးထိန်းသိမ်းခ
ဒီနေ့ကတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်၄ဦးသေဆုံးခဲ့တဲ့တင်းကိုတင်ဆက်ပေးပါမယ်။ တနင်္လာနေ့တိုင်းမြိတ်ခရိုင်ပလောမြို့နယ်နဲ့မြိတ်မြို့နယ်အတွင်းမှာမေလာနေ့ရက်နေ့တုံးရက်ထိတိုက်ပွဲတွေမှာပြည်သူ့ကာကွယ်တပ်ဖွဲ့ဝင်၄ဦးသေဆုံးခဲ့တယ်လို့ဒေသခံကာကွယ်အဖွဲ့နဲ့နှိစက်သူတွေကပြောကြားပါရယ်။မေလာနေ့ရက်နေ့ကပလောမြို့နယ်ထမင်းမဆရွာစတင်ကြောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဝင်ရောက်တိုက်ခိုက်ခြင်းကာကွယ်တပ်ဖွဲ့ဝင်၄ဦးသေဆုံးခဲ့တယ်
ကျွန်တော်တို့အလောင်းတွေမှာခေါင်းတွေမရှိတော့ဘူးပြီးတော့မိရှုခံထားရတာခြေတို့လက်တို့ပဲတွေ့ရတယ်ကျွန်တော်တို့အလောင်းတွေရဲ့နေရာအနီးနားကိုခေါင်းတွေလိုက်ကြည့်တာမတွေ့ဘူးခေါင်းဖြတ်တတ်ပြီးမှစနေခန္ဓာကိုယ်ကိုမိရှုခံရတာလို့ယူဆလို့ရပါတယ်ဟုလက်ခေါင်းကပြောပါတယ် ဒီကနေ့အီဗီလာ၂၂ရက်နေ့ကနေမေလာ9ရက်နေ့တနင်္သာရီမြို့နယ်အတွင်းကတိန်တော်ကျေးရွာနဲ့တရက်ကျေးရွာအကြီးမှာတချက်ကျေးရွာအနီးမှာစစ်ကောင်စီတပ်နဲ့ကာကွယ်ရေးတပ်ဖွဲ့တွေတိုက်ပွဲဖြစ်နေတယ်လို့ဆိုပါတယ်ကာကွယ်ရေးတပ်ဖွဲ့ဝင်တွေတိတ်ဆုံးခဲ့ရတဲ့အပေါ်မြောက်တနင်္သာရီနေ့တိကျအတိပြုနိုင်ခြင်းမရှိသေးပါဘူးတနင်္သာရီတိုင်းကနှစ်ဖက်တိုက်ပွဲတွေအတွင်းစစ်ကောင်စီတပ
အမျိုးသမီးတဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်မောင်တော်မြို့နယ်ဝေသားလီရွာကိုမေလ6ရက်နေ့မနေ့ညကစစ်ကောင်စီတပ်သားတွေနဲ့စစ်ကောင်စီတပ်ကတနန်းပေးထားတဲ့ရိုဟင်ဂျာတွေဝင်ရောက်မိရှို့ခဲ့ပြီးအသက်30ရွယ်အမျိုးသမီးတဦးကိုပါတနန်းနဲ့ပြစ်တက်သွားတယ်လို့အဲ့ဒီရွာကနေကပြောကြားပါရယ်။နေအိမ်စိန်လုံးကျော်မီလောင်ခဲ့ပြီးအမျိုးသမီးတဦးကတော့ထွက်ပြေးချိန်မှာအပြစ်ခံရတာလို့အမည်မဖော်လိုတဲ့ရွာကန်တဦးကပြောပါရယ်။မင်းညာချေရွာလေးကိုသူတို့ဝင်လာတာစိတ်ကောင်းစီတပ်သားတွေလည်းပါတယ်မွတ်စလင်တပ်သားတွေလည်းပါတယ်ရွာလေးကိုတနက်ဖောက်ပြီးဝင်တော့ရွာသားတွေကထွက်ပြေးကြတာပေါ့လူကိုရှာမတွေ့တော့အိမ်ကိုမိရှို့သွားတာအိမ်စိန်လုံးကျော်မိလောင်သွားတယ်မိမတယောက်လည်းထွက်ပြေးနေတော့တနက်ပြစ်ခံရလို့တည်သွားတယ်ဟုပြောပါတယ်တိတ်ဆုံးသွားသူဝေသားလီကြွားကန်ဥဝိုင်ချီရဲ့အမျိုးသမီးဖြစ်ပြီးအသက်3နှစ်အရွယ်ကလေးတဦးနဲ့9နှစ်အရွယ်ကလေးငယ်တဦးကျန်ခဲ့တယ်လို့သိရပါတယ်အမှန်ကနေကြားဆောင်ရဲတပ်ရဲမှစစ်ကောင်စီတပ်သားတွေနဲ့အဲ့ဒီတပ်ရင်းမှာတင်တန်းပေးထားတဲ့ရိုဟင်ဂျာတွေကဝင်ရောက်မိရှို့သွားတာလို့ဒေသခံတွေရဲ့ပြောကြားချက်အရသိရှိရပါတယ်